တချမ်းလိုက်လေမတော့အဲ့တော့ကတချမ်းကားလေရတော့အရန်ရှာရလေအဲ့ဒါမောင်လေးတွေရောညီမလေးတွေရောအကုန်လုံးပါသွားတယ်ပါသွားပြီးအဲ့တူတွေတူအများကြီးပဲအတော်တွေရောပါသွားကြပြီးရောတချမ်းကားကြီးနှောက်သွားခဏကြီးလေဒီလောက်အဲ့လိုစောင်းပြီးလေမေ့သွားလေမေ့သွားကိုပေါ်လေဘုံဘုံဘုံဆိုကြာတော့နော်ဘာတွေကြမှန်းလဲမသိဘူးကြာပြီးရောလေမပြန်လန့်တော့ကြာအရင်ဆုံးသတိရတာညီမငယ်ဆိုလို့ဒီကလေးတော့လေတယောက်မှလေအာဒံယာကြီးကြီးကြဲမရပဲနော်လို့အဲ့တော့အဲ့ဟိုဟာဥပိ္ပစရာဝိုင်းပါလေဟာဘေးစစ်မြန်မာကြီးကနှစ်ပေါ့နော်ဖြောက်လိုက်တာတိလာအဲ့ဒီမာတွေကလေကားကိုစီးရမှလည်းကြောက်သွားတယ်ကားတန်တွေလည်းကြောက်သွားတယ်ဒံယာကြီးကိုလည်းကြောက်သွားတယ်လားငါလိုက်လက်လိုက်ပြီးအော်အဲ့ဒါတော့အာဘဝမှာတကယ်အမှတ်တရပေါ့နော်တယောက်ယောက်များတစ်ခုခုဖြစ်သွားခဲ့ရင်တသက်လုံးလေယူကျုံမရဖြစ်ရမှာပေါ့နော်ဒကြံမှာပေါ့နော်အာဒကြံမိုးဒကြံရည်နဲ့အတူတူနှစ်ဟောင်းကအာစိတ်ညစ်စရာတွေမပျော်ရွှင်စရာတွေအကုန်လုံးရောပါသွားပြီးတော့နှစ်တစ်မှာပျော်ပျော်ရွှင်ရွှင်နဲ့အာပြည့်စုံကုန်လုံးကြွယ်ဝချမ်းသာပြီးတော့တသနာပြုနိုင်ကြပါစေအဲလက်ချောင်းငွေတီတစ်ခေးကြီးဖြစ်ကြပါစေလို့ဆုမကောင်းတောင်းပေးပါတယ်ရှင်ဒကြံနဲ့ပတ်သက်တော့မမရဆိုလွန်ခဲ့တဲ့အနှစ်20လောက်ကပေါ့အနှစ်20လောက်ကအဲ့ဒီတုန်းကမိုးဟင်းကားရောင်းနေတဲ့အဲ့ဒီပါမိုးဟင်းကားလာစားတဲ့လူမိတ်ဆွေတွေရပါတော့အာသူတို့တွေကခိုင်းလိုက်ဆိုလို့ရှင်လည်းအရန်လေးစားကြကောင်းတယ်ခင်လဲခင်ကြကောင်းတယ်အခုအဲ့ညာတို့လေအဲတချံလိုက်လေမတော့အဲ့တော့ကတချံကားလေကတော့အရန်ရှာရလေအဲ့ဒါမောင်လေးတွေရောညီမလေးတွေရောအကုန်လုံးပါသွားတယ်ပါသွားပြီးတော့အဲ့တူတွေတူအများကြီးပဲအတော်တွေရောပါသွားကြပြီးတော့တချံကားကြီးနှောက်သွားဟာအဲ့ပါလေပေါက်သွားလေတကယ်တော့လေတယောက်မှလေအာဒံယာကြီးကြီးကြဲကြဲမရပဲနော်လို့အဲ့တော့အဲ့ဟိုဟာဥပိ္ပစရာဝိုင်းပါလေဟာဘေးစစ်မြန်မာကြီးကနှစ်ပေါ့နော်ဖြောက်လိုက်တာတိလာအဲ့ဒီမာတွေကလေကားကိုစီးရမှလည်းကြောက်သွားတယ်ကားတန်တွေလည်းကြောက်သွားတယ်ဒံယာကြီးကိုလည်းကြောက်သွားတယ်လေညာလိုက်လက်လိုက်ပြီးအော်အဲ့ဒါတော့အာဘဝမှာတကယ်အမှတ်တရပေါ့နော်အာဆိုတော့ဘဝမှာအရာလည်းကြောက်သွားတယ်တကယ်လို့ဒါအဲ့ထဲမှာပေါ့နော်ကိုယ်ညီကိုမောင်နှမတွေအကုန်လုံးပါတာပေါ့တယောက်ယောက်များတစ်ခုခုဖြစ်သွားခဲ့ရင်တသက်လုံးလေယူကျုံမရဖြစ်ရမှာပေါ့နော်အဲ့ဒီဟာကတော့ဘဝရဲ့မင်းမရဆုံးအမှတ်တရပါပဲအဲ့ဒါအဲ့ကြောင့်ပြောဆိုမောင်ငယ်ဆုံးဆိုလို့ရှိရင်လေသူကလေဟာလက်တီတွေနဲ့ထိုးဟာခဏကြီးလေတလားအဲ့လိုစောင်းပြီးလေမေ့သွားတယ်မေ့သွားကိုယ်ပေါ်လေဘုံဘုံဘုံဆိုကြာပေါ့နော်ဘာတွေကြမှန်းလဲမသိဘူးကြာပြီးလေပြန်လန့်တော့ကြာအရင်ဆုံးသတိရတာညီမငယ်ဆုံးလေအော်ဒရီရလာတော့လေအရာကြောက်ပြီးတော့မပြောပြဘူးမဲ့အောင်ထားထားတာပေါ့အဲ့ဒါကိုလေဘဝမှာလေတကြံရဲ့အမှတ်တရပြောဆိုအဲ့ဒါကိုတော်တော်ကြီးကိုပျောက်နေရပါတော့အခုမှအဲ့ဒါလေးကိုဒရီရပါအဲ့ဒါလေးကဘဝရဲ့အမှတ်တရပဲကြောက်စရာအကောင်းဆုံးအမှတ်တရပဲအဲ့ဒီချိန်ရဆိုရင်20လောက်ပဲရှိုံမှတယ်20နည်းနည်းပဲ20ကြော်ကြော်လေးပဲရှိုံမှညီမငယ်ဆုံးလေးကအော်20ကြော်ကြော်ပေါ့ညီမငယ်ဆုံးလေးက8တန်းပေါ့18လောက်တော့ရှိပြီမလဲပြစ်တော့အရမ်းကြောက်သွားမလဲပြစ်တော့ဒါပေမဲ့အခုနောက်ပိုင်းကျတော့အာနည်းနည်းမေးလောက်အဲ့ဒါကိုမေ့သွားပြီဆိုတော့နည်းနည်းပပတော့လဲပြစ်တယ်လဲတိုင်းလဲဟိုတတိတိယနဲ့အဲ့ဒီချိန်တော့ကလည်းဘာမှအန်ဒီရဲ့မဖြစ်တာလေဘယ်လိုခေါ်မလဲစဖြစ်တော့မယ်ဆိုတော့တိတော့လေကိုကလေတန်ပုတ်တွေအဲ့လိုပဲတပုတ်တွေခါတာတော့လို့ပဲယူဟုတ်တယ်အဲ့မှအဲ့ဒါလဲပြီးတော့မတ်တီရာတို့ကိုသောအာယုံနဲ့ကိုလွင်မိုးတို့နဲ့မေမျိုးမှာကိုကင်းကောင်နဲ့ကားရိုက်သွားအရင်ကြောက်လာကြကားကိုလေဘယ်လိုကြောက်မလဲမသိဘူးကြာအဲ့တော့လဲရထားတက်တဲ့ကားတက်တဲ့စီးပြီးမေမျိုးကိုသွားရတာမလားအရင်ကြောက်တော်တော်ကြောက်တာဒီလက်မှာအဲ့လိုမျိုးလေဒဏ်ရဒဏ်ရဒီမှာအဲ့ဒါအဲ့တော့ဒဏ်ရပေါ့